Hello, alo mai mengla ba. Chono di ni sharing lo bi ma ba le soro. Ao mien de tu ri ye lou li lou ta shi de tu ye sei ni sei ta ne patat de le jin kong se ku ko chono ka sharing lo bi ma phit par de. Diao sa ma pyo kin ma chono ye di CMC vlog le go subscribe lo bi ba ma. Ar prathama song ta khu a nei ne ka ba le soro setting goals number 1 setting goals. Chono di ban nai ni cha ya me. Chono ban nai ma cha u so yin chono ro chain cha la ra ne mya be ho twa lo twa chin ma ma ti. ဖြစ်တတ်တယ်ဘောနော်အဲ့တော့ပထမဆုံးတစ်ချက်အနေနဲ့ကကျွန်တော်တို့ဒီပန်းနိုင်နေချမှန်းမယ်ပန်းနိုင်မှာမှာကျွန်တော်တို့ရေရှည်ပန်းနိုင်ရေတူပန်းနိုင်ဆိုပြီးတော့ရှိတယ်ဘောနော်အဲ့တော့ရေရှည်ပန်းနိုင်ကိုမရောက်ခင်မှာကျွန်တော်ရေတူပန်းနိုင်လေးတွေကိုအောင်မြင်အောင်ကျွန်တော်လုပ်ဖို့လိုအပ်တယ်အဲ့ဒီနေ့ချက်အနေနဲ့က responsibility for your life ဆိုတာသူတို့ဘဝအတွက်ကိုသူတို့တာဝန်ယူမှုရှိတယ်တာဝန်ခံမှုရှိတယ်ဒီငါးဘဝအတွက်ငါးမှာပဲငါးမှာတာဝန်ရှိတယ်အပြည့်ရှိတယ်ဆိုတဲ့စိတ်သူတို့မှာတွင်းထားတယ်ဘောနော် Number 3 ချက်အနေနဲ့ကကျတော့ set discipline ဒါကျတော့ကိုကဒီတခုခုကိုလေ့လာတော့မယ်ဆိုရင်ဒါကိုငါပြီးအောင်လေ့လာမယ်ဒီဘာသာရဲ့ဒီ language ကိုငါပြီးအောင်လေ့လာမယ်ဆိုတော့ဒီ set discipline ထားကြရတယ်ပေါ့နော် Number 4 ချက်အနေနဲ့ကကျတော့ set development ပေါ့နော်ဒီခုခုကိုထိုးတက်အောင်အမြဲတမ်းလုပ်နေတဲ့ဆိုတဲ့ဟာမျိုးပေါ့နော်ဒီခုခုကိုအမြဲတိုးတက်အောင်စာဖတ်တာပဲဖြစ်ဖြစ်လောက်တာမျိုးပေါ့နော်ဒီတဏ္ဍာနေတတ်တာမျိုးလုပ်လို့ရတယ် Number 5 ကကျတော့ read a lot ဒီစာတွေတအားဖတ်တယ်ပေါ့နော်read a lot စာတွေအများကြီးဖတ်တယ်စာဖတ်တဲ့သူကလည်းစာဖတ်ပေါ့နော်စာတချို့ကျတော့ဒီစာဖတ်ရတာသဘောမကျတဲ့လူကကျတော့ audio book တွေနဲ့ကျွန်တော်တို့နားထောင်နေဒါလည်းပဲစာဖတ်တာပဲပေါ့နော် Number 6 ကကျတော့time management ဆိုတာကကျတော့အချိန်စီမံခံခွဲတာတအားကောင်းတယ်အဲ့တော့သူတို့ရဲ့ဒီအောင်မြင်တဲ့သူတွေရဲ့အလေးကြတယ်မှာဒီ time management အရန်ကောင်းတဲ့အချက်ကိုတွေ့ရတယ်ပေါ့နော် Number 9 အနေနဲ့ကကျတော့ takes risk ဆိုတာကကျွန်တော် risk ကိုယူနိုင်ရမယ်ပေါ့နော် risk ကိုကြီးကြီးယူမှာကျွန်တော်တို့ကသူ့ရဲ့ rewards ပေါ့နော်ဆုလက်ကကြီးကြီးရမှာဖြစ်တယ် Number 8 အနေနဲ့ကကျတော့ keep going ဆက်သွားတယ်ပေါ့နော်ဘယ်လိုခက်ခဲတွေပဲဖြစ်ဖြစ်သူတို့တွားကျင်တဲ့ပန်းတိုင်ကိုမရောက်ရောက်အောင် ဒီရှိကိုသွားတယ်ပေါ့နော်ရောက်အောင်သွားနေသွားမယ်ဆိုတဲ့စိတ်ထားတယ်ပေါ့နော်နံပါတ်9ချက်နေကနေကကျတော့ find a way to win ပေါ့နော်ဒီနီးလန်းရှာတယ်ပေါ့နော်ကိုသွားမဲ့လမ်းကြောင်းကိုသွားဖို့အတွက်ကိုဘယ်လိုနီးလန်းနေရှိတယ်ဘယ်လိုလမ်းကြောင်းနေရှိတယ်ဆိုတော့ကိုအမြဲတမ်းရှာနေတဲ့လူတွေဖြစ်တယ်နံပါတ်10အနေနဲ့ကကျတော့ do what they love သူတို့ချစ်တဲ့အလုပ်ကိုလုပ်တယ်ပေါ့နော်သူတို့ပြောတဲ့အလုပ်သူတို့စိတ်ဝင်စားတဲ့အလုပ်ကိုလုပ်နေရရင်ဒါပြောနေရဆိုတဲ့ လူမျိုးတွေပေါ့နော်အဲ့တော့အချို့ကမင်းပြောရမယ်ဆိုရင်ပထမတစ်ချက်ကကျွန်တော်ဒီပန်းနိုင်နေချမယ်ဒုတိယတစ်ချက်က responsibility တောင်းယူမှုရှိမယ်နံပါတ် 3က set discipline နံပါတ် 4က self development နံပါတ် 5 read a lot ပေါ့နော်စာအများကြီးဖတ်မယ်နံပါတ် 6 time management ကောင်းမယ်နံပါတ် 9ကကျတော့ take risks risk တွေကြီးကြီးယူရပေါ့နော်နံပါတ် 8ကကျတော့ keep going ပေါ့ဆက်သွားတယ်နံပါတ် 9ကကျတော့ ဒီနီးလန်းရှာရတယ်ပေါ့နော်အနိုင်ယူဖို့အတွက်နီးလန်းရှာမယ်နံပါတ် 10ကကျတော့သူတို့ချစ်တဲ့အလုပ်ကိုသူတို့လုပ်တယ်ပေါ့နော်ဒါကအောင်မြင်သူတွေသူတွေရဲ့အလေးထားကောင်းစေချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ CMC vlog လေးကို subscribe လုပ်ပေးပါဦးခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်